မင်္ဂလာပါဒီနေ့တင်ပြမှာကတော့ grade 6 mathematics 1သင်္ချာအတွဲ1ရဲ့အခန်း1ကလေ့ကျင့်ခန်း 3.5 နဲ့ပတ်သက်တဲ့ကျန်နေသေးတဲ့နံပါတ်4560ကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒါကိုမသင်ခင်မှာစမတ်တာအရှိအပြန်ခေါ်ပြီးတာပေါ့နော်ဂိမ်းတန်းများဖြည့်ရှင်ရာတွင်၄ထောက်ကွင်းတွန့်ကွင်းလက်သေးကွင်းဟူ၍နော်ကွင်း3မျိုးအစဉ်အတိုင်းရှိပြီးအတွင်းအကြဆုံးဝင်းကိုဥစွာရှင်းရမယ်။ဒါကျွန်မအရှိပြန်ခေါ်ပေးတာအခုတော့ကျွန်မတို့နံပါတ်4ကိုသွားမယ်။နံပါတ်4ကဘာပဲရလဲဆိုတော့တွန့်ကွင်းနဲ့ပြီးတော့မှ688အနှုတ်ပြီးတော့မှလက်သေးကွင်း425အနှုတ်303ပြီးတော့အနှုတ်ပြီးတော့တွန့်ကွင်း69အနှုတ်လက်သေးကွင်း48အပေါင်း5ဆိုပြီးထားတယ်။ဒါဆိုကျွန်မတို့ဒီအရှိချောင်းစကြည့်မယ်။ဒီအရှိမှဆိုရင်တွန့်ကွင်းရှိတယ်လက်သေးကွင်းရှိတယ်ဘသူကအထဲထဲမှာလဲဆိုရင်လက်သေးကွင်းကအထဲထဲမှာဒါဆိုရင်ဘသူကိုအရင်ရှင်းရမလဲဆိုရင်ဒီလက်သေးကွင်းကိုအရင်ရှင်းရမယ်ဒါဆိုရင်ကျွန်တော်ဒါကိုမြင်တောင်လို့မြောင်းတပစ်လိုက်မယ်425အနှုတ်303ကိုအရင်ရှင်းရမယ်ဒါအရင်ရှင်းရမယ်ဒါဆိုအနောက်ချမ်းဒီအနောက်ကြည့်မယ်ဒီအနောက်မှာဆိုရင်လဲတွန့်ကွင်းရှိတယ်လက်သေးကွင်းရှိတယ်ဘသူကအထဲမှာလဲဆိုလက်သေးကွင်းကအထဲမှာဒါဆိုရင်သူ့ကိုအရင်ရှင်းရမယ်အဲ့ဒါကိုအရင်ရှင်းရမယ်48အပေါင်း5ကိုအရင်ရှင်းရမယ်ဟုတ်ပြီဒါဆိုဘာရှင်းမလဲဆိုတော့ကိုကစဉ်းစားပြရဆိုရင်ကဲကျန်တဲ့ကိန်းကနန်းတွေတော့ရှင်းလို့မရသေးဘူးဆိုတော့ပြန်ပြီးတော့ရေးမယ်အဲ့ဒါညီမချင်းဆိုပြီးတော့တွန့်ကွင်းပြန်ရေးမယ်688ပြန်ရေးမယ်အနှုတ်ကိုပြန်ရေးမယ်ပြီးတော့မှ425တဲ့ကနေ303နှုတ်တဲ့အခါမှာအဖြေသည်122ရတယ်အဲ့တော့သူတို့နှစ်ခုရှင်းလို့ရတဲ့အဖြေဖြစ်တယ်122ကိုရေးမယ်ပြီးတော့ရှင်တော့တွန့်ကွင်းကိုပြန်ပိတ်မယ်။လက်သေးကွင်းကိုကျမတို့ပြန်ရေးစားမလို့เนาะလက်သေးကွင်းရဲ့အစလည်းရေးစားမလို့အဆုံးလည်းရေးစားမလို့အခုကျမတို့လက်သေးကွင်းကိုရှင်းနေတာဒါကြောင့်မလို့သူ့ကိုရှင်းလာတဲ့အဖြေဖြစ်တဲ့122ကိုရေးပြီးပြီဆိုတာနဲ့ဆရာမတို့ဒီလက်သေးကွင်းကိုပြန်ရေးစရာမလိုတော့ဘူးကြံသေးတယ်တွန့်ကွင်းပြန်ရေးလိုက်တွန့်ကွင်းအပိတ်ပေါ့เนาะပြီးတော့တစ်ခါအနှုတ်ပြီးတော့တွန့်ကွင်းပြီးတော့69ပြီးတော့အနှုတ်ပြီးတော့မှဒီ48နဲ့5နဲ့ပေါင်းတဲ့အခါကျတော့53ရတယ်အော်ဒီ48အပေါင်း5ဆိုတဲ့လက်သေးကွင်းကိုရှင်းတာမဟုတ်လို့အဲလက်သေးကွင်းကိုရှင်းလို့ရတဲ့အဖြေကို53ရေးလိုက်တယ်လက်သေးကွင်းကိုပြန်ရေးစရာမလိုဘူးပြီးရင်တော့တွန့်ကွင်းကိုပြန်ပိတ်ပေးရမယ်အဲတော့နောက်တစ်ဆင့်မှာတော့ဒီအရှိကိုကြည့်မယ်ဆိုရင်တွန့်ကွင်းတစ်ခုတည်းရှိတယ်ဒီနောက်မှာလည်းတွန့်ကွင်းတစ်ခုတည်းရှိရဲဆိုတော့ဆရာတို့ဒီဘာမှရွေးချက်စရာမလိုတော့ဘူးအဲတကွင်းနဲ့ရှိတယ်ဆိုရှင်းရုံပဲဒါဆိုရင်688တည်းကနေ122ကိုနှုတ်မယ်ပြီးတော့69ကနေ53နှုတ်မယ်ဒါဆိုရင်688တည်းက122ကိုနှုတ်တာက956ရမယ်ပြီးတော့အနှုတ်ကအနှုတ်69ကနေ53နှုတ်တာက14ရမယ်ပြီးလို့ရှိရင်တော့956တည်းကနေ14ကိုနှုတ်တဲ့အဖြေက542ရမယ်ဒါဆိုရင်တော့ answer ထုတ်လိုက်မယ်ဆိုရင်542ဆိုပြီးဖြစ်မယ်ပြီးလို့ရှိရင်နံပါတ်5ကတော့ဒါ၄ထောက်ခွင်းပေးတာတယ်ပြီးတော့44အမြောက်ပြီးတော့တွန့်ခွင်းပြီးတော့လက်သေးခွင်း33အပေါင်း21ပြီးတော့အပေါင်းပြီးတော့လက်သေးခွင်း50အနှုတ်15ပေးတာတယ်ဒီဘက်ချမ်းရနော်ဒီဘက်မှာကျတော့အနှုတ်ဆိုပြီးတော့၄ထောက်ခွင်းပြီးတော့လက်သေးခွင်း40အပေါင်းတွန့်ခွင်းပေးတာနော်တွန့်ခွင်း40အပေါင်းပြီးတော့လက်သေးခွင်း36အနှုတ်28ပြီးတော့အစား1ဆိုပြီးတော့ပေးတာတယ်ဒါဆိုရင်ဒီပု္ပ္ပစာကိုကျမတို့ကနှစ်ချမ်းချလိုက်မယ်เนาะဒီကနေပြီးတော့ဒီထိကတစ်ချမ်းဒီအနောက်ကနေပြီးတော့ဒီထိကတစ်ချမ်းနှစ်ချမ်းဒါဆိုဒီအရှိချမ်းထဲမှာဝင်းဘယ်နှမျိုးရှိလဲဆို3မျိုးရှိတယ်တစ်မျိုးက၄ထောက်ခွင်းနောက်တစ်ခုကတွန့်ခွင်းနောက်တစ်ခုကလက်သေးခွင်းလက်သေးခွင်းဒါဆိုရင်ဒီအရှိချမ်းထဲမှာဘယ်သူဒီအထဲထဲမှာရှိလဲဆိုရင်လက်သေးခွင်းကအထဲထဲမှာဒါဆိုရင်ဘယ်သူအရင်ရှင်းရမလဲဆိုရင်လက်သေးခွင်းကိုအရင်ရှင်းရမယ်အဲ့ဒါကိုမြင်တော့ကျွန်တော်မညံ့တော့လိုက်မယ်33အပေါင်း21ကိုလည်းရှင်းမယ်ဟုတ်တယ်နော်ဒီအရှိချမ်းနဲ့ပတ်သက်ရင်နော်50အနှုတ်15ကိုလည်းရှင်းမယ်လက်သေးကွင်းတွေကိုရှင်းမယ်ဒါဆိုရင်အနောက်ချမ်းကိုကြည့်မယ်ဒီအနောက်ချမ်းထဲမှာဆိုရင်ကွင်းအမျိုးအစား3မျိုးရှိတယ်တစ်မျိုးက၄ထောက်ကွင်းနောက်တစ်မျိုးကတွန့်ကွင်းနောက်တစ်မျိုးကလက်သေးကွင်းဒါဆိုရင်အတွင်းအကျဆုံးကွင်းကလက်သေးကွင်းဆိုတော့သူ့ကိုအရင်ရှင်းမယ်ဒါဆိုရင်သူ့ကိုလည်းကျွန်တော်ကမြင်တောင်လို့မြင်တားလိုက်မယ်။ចောင်းသားကမြင်တားကြမလို့เนาะ။ဆရာမကတင်ရတာလွယ်အောင်လို့မြင်တားပြတာ။ចောင်းသားတားကြမလို့။အဲ့တော့ဒီနှစ်ခုရှင်းမယ်။
ဒါဆိုရင်ဘာတွေရှင်းရမလဲသိပါရဲ့ဆိုရင်ကျမတို့ကမရှင်းရသေးတဲ့ဟာတွေကိုတော့ပြန်ရေးရမယ်နော်ဒါကြောင့်မပြန်ရေးလိုက်မယ်၄ဒေါက်ကွင်ညီမချင်းထိုးမယ်ပြီးတော့၄ဒေါက်ကွင်44ပြန်ရေးမယ်အမြောက်ပြန်ရေးမယ်ပြီးတော့တွန့်ကွင်ပြန်ရေးမယ်ရေးပြီးလို့ရှိရင်တော့အခုမြင်းချောင်းတားထားတဲ့လက်သေးကွင်ကိုရှင်းမယ်ရှင်းတော့33ရဲ21ရဲပေါင်းတာက54ရတယ်54ရတယ်ဟုတ်နော်54ရတယ်ဒီလိုရှိရင်တခါအပေါင်းဆိုတော့အပေါင်းရေးမယ်တခါ90တဲ့ကနေ15ကိုနှုတ်တဲ့အဖြေက35ရတယ်35 35ရတယ်ပြီးလို့ရှိရင်ဘာမှလောက်ကမလဲဆိုရင်တို့ကတွန့်ကွင်းကိုလည်းပြန်ပိတ်မယ်၄ဒေါက်ကွင်းလည်းပြန်ပိတ်မယ်နော်လက်သေးကွင်းကိုရေးစမ်းမှုတော့တခါနောက်အချောင်းရှင်းမယ်ဆိုရင်ဒီမှာအနှုတ်ရှိသေးတော့အနှုတ်ရေးမယ်၄ဒေါက်ကွင်းပြန်ရေးမယ်တွန့်ကွင်းပြန်ရေးမယ်40ပြန်ရေးမယ်အပေါင်းပြန်ရေးမယ်ပြီးတော့လက်သေးခွင့်ဖြစ်တဲ့36ထဲကနေ28ကိုနှုတ်တော့8ရတယ်နော်8ရတယ်အဲ့တော့ဒီမှာ8 8လေးရတယ်အဲ့ဒါကနှုတ်ထားတဲ့အဖြေဒီလက်သေးခွင့်ကိုရှင်းလို့ရတဲ့အဖြေက8ပြီးရင်တော့တွန့်ခွင့်အပိတ်ကိုပြန်ရေးမယ်ပြီးတော့အစား20အစား2ပြီးတော့၄ဒေါက်ခွင့်အပိတ်ပြန်ရေးမယ်အဲ့တော့ဒီအဆင့်ရပြီနောက်တစ်ဆင့်ဒီအရှိအချောင်းကတစ်ခါပြန်ကြည့်မယ်ဒီအရှိချမ်းထဲမှာခွင့်2မျိုးရှိတယ်တခုက၄ဒေါက်ခွင့်ဖြစ်တယ်နောက်တခုကတွန့်ခွင့်ဖြစ်တယ်ဒါဆိုရင်ဘသူကအထဲထဲမှာလဲဆိုရင်တွန့်ခွင့်ကအထဲထဲမှာဒါဆိုဒီတစ်ခေါက်ဘာကိုရှင်းမလဲဆိုရင်ဒီအရှိချမ်းတွေကတွန့်ခွင့်ကိုရှင်းမယ်အပြင်ကတွန့်ခွင့်ကိုရှင်းမယ်အဲ့ဒါမှဒါမြန်လာမယ်ဒီတွန့်ခွင့်လေးကိုရှင်းမယ်ဒါဆိုရင်အနောက်ချမ်းကြည့်မယ်အနောက်ချမ်းမှာဆိုလဲခွင့်က2မျိုးရှိတယ်တစ်မျိုးက၄ဒေါက်ခွင့်နောက်တစ်မျိုးကတွန့်ခွင့်ဒါဆိုရင်ဒီထဲမှာကောဘသူကအထဲထဲမှာရှိလဲဆိုတွန့်ခွင့်ကအထဲထဲမှာရှိတယ်ဒါဆိုရင်ဘာကိုအရင်ရှင်းမလဲဆိုရင်ဆင်မတို့တွန့်ငွေကိုအရင်ရှင်းမယ်။ဒါဆိုရင်ဆင်မကမြင်တောင်သူ့ကိုမြင်းချောင်းလေးတားပြမယ်။ကြောင်းသားတားရမလို့။ဆင်မတို့ကဒီတွန့်ငွေလေးကိုရှင်းမယ်။ဒါဆိုရင်ကျန်တာတွေတော့ပြန်ရေးလိုက်မယ်ဆိုတော့ညီမချင်း၄ဒေါက်ခွင့်44ပြီးတော့အမြောက်အခုတော့ရှင်းတော့မယ်။54နဲ့35နဲ့ပေါင်းတဲ့အဖြေက89။ဒါကတွန့်ငွေကိုရှင်းတာ။နော်။အဲ့ဒါအဖြေက89ရတယ်။ပြီးလို့ရှိရင်တော့၄ဒေါက်ခွင့်ကိုပြန်ရေးအောင်မယ်အနှုတ်ပြန်ရေးမယ်၄ဒေါက်ခွင့်ကိုပြန်ရေးမယ်ဒီတွန့်ခွင့်ကိုရှင်းမယ်48ရဲ့ပေါင်း48တော့ဒီပါ48 48ပြီးလို့ရှိရင်အစား2၄ဒေါက်ခွင့်အပိတ်ဆိုတော့အစား2၄ဒေါက်ခွင့်အပိတ်ရပြီနော်ဒါဆိုရင်ကျမတို့ဒီမှာမြင်တောင်လို့ပြောမှဆိုရင်ကိုရှင်းလိုက်တဲ့အဖြေက89ရဲ့48ရဲ့ရှင်းလိုက်တာဒါဆိုရင်နောက်တစ်ဆင့်ဒီအရှိကိုကြည့်မယ်ဆိုရင်၄ဒေါက်ခွင့်တစ်ခုပဲရှိတော့တယ်။ဒီအနောက်ကိုကြည့်မယ်ဆိုရင်လည်း၄ဒေါက်ခွင့်တစ်ခုပဲရှိတော့တယ်။ဒါဆိုဒီအရှိမှာလည်းတစ်ခုတည်းရှိတယ်ဆိုရင်တော့ဆရာမတို့ဒီတစ်ခုတည်းဆိုလို့ရှိရင်တော့ဘာမှမစဉ်းစားနဲ့တော့တန်းပြီးတော့ရှင်းလိုက်တော့ဒီနောက်လည်းတစ်ခုတည်းဆိုတော့ဒါကိုရှင်းလိုက်တော့ဒီအလဲကအနှုတ်ပြန်ရေးဒါဆိုရင်44နဲ့89နဲ့ကိုမြှောက်သူ့ရဲ့အဖြေက3916ရတယ်။ပြီးတော့အနှုတ်ကအနှုတ် 48ကိုတီးပြီးတော့နှစ်နဲ့စာဒါကတော့စတတ်မှာပါနော်ဒါမှဆင်မစားရမယ်ဒီမျိုးစားရတာ48ကိုတီးပြီးတော့ဒီမျိုးလေးရေးပြီးတော့ဘာနဲ့စားရလဲနှစ်နဲ့စားရတာအဲ့တော့နှစ်နှစ်လီက4နော်အဲ့တော့4တည်းက4နှုတ်3ညကျန်အဲ့တော့8ကိုဆွဲချအဲ့ဆိုနှစ်လေးလီက8နှစ်လေးလီက8အကျွေးဘလောက်လဲ3ညအဲ့ဒါသူ့ရဲ့အဖြေကဘလောက်လဲဆိုလို့ရှိရင်အဖြေက24ကျွန်တော်စမလို့ဒီမှာအဖြေပါရေးရလဲ24ရေးရတာအဲ့တော့48ရဲ့2ရဲ့စားတဲ့အဖြေက24 44နဲ့89နဲ့မြှောက်တဲ့အဖြေက3916နောက်တစ်ဆင့်မှာကျွန်တော်တို့ဒီ3916တဲ့ကနေ24ကိုနှုတ်ကြမယ်အဲ့လိုနှုတ်တဲ့အခါလဲကူးဆိုင်ကြမယ်တောင်းသားကကိုနှုတ်တဲ့အခါကျလို့ရှိရင်ကိန်းကနန်းတွေကိုခုခုနေရဆယ်ဆယ်နေရတည်ချရေးရမယ်3916ဒီနေ့ချပြီးဟိပြီးတော့မှ24ကိုယူလို့ရှိရင်ဒီမှာ2ရေးပြီးတော့6အောက်မှာ4ရေးရမယ်ပြီးတော့မှအနှုတ်ဆိုပြီးတော့ဒါအကျန်းနှုတ်ပြတာနော်အဲ့လိုနှုတ်ကြမယ်ဟုတ်ပြီနော်အဲ့လိုနှုတ်ကြမယ်အဲ့လိုနှုတ်တဲ့အခါမှာသူ့ရဲ့အဖြေက3862ရလိမ့်မယ်ဒါဆိုရင်အဖြေထုတ်မှဆိုရင် answer ဆိုပြီးတော့3862ဆိုပြီးတော့ရမယ်ဒီမှာဇမတို့ဒီမြင်းနေတားစရာမလိုဘူးဒါဇမကရှင်းတဲ့အခါကျရင်ကလေးတွေလက်ရှိတွေမြင်အောင်လို့တားပေးတာအော်ဒါတွေကိုတားရမလို့ဟုတ်ပြီနော်အကျန်းတွေကိုလည်းဘေးမြင့်ရဲ့ဘီနာမှာဒီမှာဘေးမြင့်ရှိရဆိုရင်ဘေးမြင့်ရဲ့ဘီနာမှာရေးရမယ်အကျန်းတွေကိုဘေးမြင့်ဘီနာမှာပဲရေးရမယ်နော်ဒီဘက်တော့ရှောက်တွက်လို့မရအောင်တွက်ရင်အမှတ်မရဘူး
ပြီးတော့ဘေးမင်းမင်းသားမတွက်ချင်လို့ဆိုလို့ရှိရင်လည်းဆာရက်တရက်အကျန်းဖြုတ်ပြီးတော့အဲ့ဒီအကျန်းမှာတွက်ဒီလိုလဲရတယ်နော်အကျန်းတွေကိုတွက်လို့ရှိရင်ပြန်နံပါတ်6နံပါတ်6ကကြတော့တွန့်ကွင်း9အမြောက်လက်သေးကွင်း44အနှုတ်33ပြီးတော့အမြောက်လက်သေးကွင်း55အနှုတ်40ပြီးတော့အနှုတ်တွန့်ကွင်း3အမြောက်လက်သေးကွင်း30အနှုတ်12အနှုတ်လက်သေးကွင်း65အနှုတ်58လိုပေးရတယ်အဲ့ဒါဆိုတော့ဒီမှာကြည့်မယ်ဆိုရင်ဒီမှာအနှုတ်ခံတာအတွက်ကြောင့်ဒီအရှိအရှိချမ်းဒီဘက်ကအနှောက်ချမ်းအဲ့ဒါဒီအရှိချမ်းကိုကြည့်မယ်ဒီအရှိချမ်းထဲမှာထပ်ပြီးတော့ခွဲလိုက်မယ်ဆိုရင်ဒီတွန့်ကွင်းနဲ့အထဲထဲမှာလက်သေးကွင်းရှိတယ်ဒါမှလို့ဒီတွန့်ကွင်းနဲ့ဒီလက်သေးကွင်းပေါ့ဒီအတွဲလေးပေါ့နော်ဒီအတွဲလေးဒီအတွဲလေးမှာဆိုရင်ဒီအတွဲလေးမှာဆိုရင်ဘသူကအထဲထဲမှာလဲဆိုရင်လက်သေးကွင်းကအထဲထဲမှာဒါကြောင့်မို့လို့ကျွန်တော်တို့ရှင်းရင်ဒီလက်သေးကွင်းကိုရှင်းရမယ်ဒါတစ်ချက်ဘယ်နော်ဘသူ့ကိုအရင်ရှင်းရမလဲဆိုတော့စဉ်းစားနေတာဒါကိုရှင်းသွားမယ်ပြီးရင်တခါသူ့ရဲ့အနောက်ဆက်ကြည့်မယ်ဒီအနောက်မှာလက်သေးကွင်းတစ်ခုရှိတယ်ဒီလက်သေးကွင်းဒီဘယ်ထဲမှမရှိဘူးသူ့ကသူနေနေတာအဲ့တော့ဘယ်ထဲမှမရှိဘူးဆိုလို့ရှိရင်လေသူ့ကသူနေတဲ့ကွင်းဆိုရင်တော့လက်သေးကွင်းဖြစ်ဖြစ်တွန့်ကွင်းဖြစ်ဖြစ်လေးတော့ကွင်းဖြစ်ဖြစ်တစ်ခုတည်းရှိတယ်ဆိုရင်လည်းရှင်းရမယ်ဒါဆိုရင်ဒီလက်သေးကွင်းကိုလည်းရှင်းမယ်ဒါကိုလည်းရှင်းမယ်အဲ့တော့55အနှုတ်40လည်းရှင်းရမယ်လို့နားလဲရမယ်55အနှုတ်40ကိုလည်းရှင်းမယ်နောက်တစ်ခုတစ်ခါဒီအနောက်ချမ်းကြည့်မယ်ဒီအနှုတ်ရဲ့အနောက်ချမ်းအနောက်ချမ်းမှာဆိုဒါကတွန့်ကွင်းဒီမှာတွန့်ကွင်းအပိတ်ဒီထဲထဲမှာလက်သေးကွင်းတစ်ခုဒီမှာတစ်ခုနှစ်ခုရှိတယ်ဒါဆိုရင်ကျွန်မတို့ကဒီတွန့်ကွင်းရဲ့အထဲထဲမှာလက်သေးကွင်းနေရှိတာမို့လို့လက်သေးကွင်းနေရှင်းရမယ်လက်သေးကွင်းအထဲထဲမှာရှိဘူးအဲ့တော့လက်သေးကွင်းရှင်းမယ်လို့မှတ်ကမယ်ဒီလက်သေးကွင်းလည်းရှင်းမယ်ဒီလက်သေးကွင်းလည်းရှင်းမယ်ဒါဆိုရင်ဘာတွေရှင်းရမလဲဆိုတော့စဉ်းစားပြလိုက်ဆိုရင်ဒီမှာတွက်မယ်တွက်မယ်ဆိုလို့ရှိရင်မဆိုင်တဲ့ဟာတွေပြန်ရေးလိုက်မယ်ညီမချင်းထိုးမယ်တွန့်ကွင်းပြန်ရေးမယ်ခုနှစ်ပြန်ရေးမယ်အမြောက်ပြန်ရေးမယ်ပြီးလို့ရှိရင်44နဲ့33နဲ့နှုတ်တဲ့အဖြေက17ရတယ်အဲ့ဒီ17ကိုရေးလိုက်မယ်အဲ့တော့သူတို့နှစ်ခုနှုတ်တဲ့အဖြေက17ပြီးလို့ရှိရင်တော့ဒီတွန့်ခွင်းအပိတ်လေးပြန်ရေးမယ်ပြီးတော့အမြောက်ဒီ55တဲ့ကနေ40ကိုနှုတ်တဲ့အဖြေက15ရတယ်အဲ့တော့15ရတယ်အဲ့တော့ဒီဟာလေးက15ဟုတ်ပြီနော်15တော့ခွင်းရေးကြပါတော့နော်15ပဲရေးတာပြီးတော့မှအနှုတ်ပြန်ရေးမယ်တွန့်ခွင်းပြန်ရေးမယ်သုံးပြန်ရေးမယ်အမြောက်ပြန်ရေးမယ်30တွေက12ကိုနှုတ်တာက18เนาะအဲ့ဒါ18ရတယ်ပြီးလို့ရှိရင်သူနဲ့ကရက်ကအနှုတ်ဆိုတော့အနှုတ်ပြန်ရေးမယ်ပြီးတော့65တွေကနေ58ကိုနှုတ်တဲ့အဖြေက9ရတယ်အဲ့ဒါ9ဒါဆိုလို့ရှိရင်နောက်တစ်ဆင့်ကြည့်မယ်ဆိုလို့ရှိရင်ဒီမှာတွန့်ကွင်းအစရဲ့တွန့်ကွင်းအစုံရရှိတယ်အဲ့ဒီကြားထဲမှာဘာကွင်းမှမရှိတော့ဘူးသူတစ်ခုလည်းရှိတယ်ဒါဆိုရင်တော့သူ့ကိုစမလို့ရှင်းရမယ်သူ့ကိုရှင်းမယ်အဲ့လိုမှတ်ကမယ်သူ့ကိုရှင်းမယ်ဒါရှင်းလို့မရသေးဘူးပြီးတော့တခါဒီကိုကြည့်မယ်ဒီကိုကြည့်မယ်ဆိုရင်ဒါအရေးကြီးတာဒီတွန့်ကွင်းထဲမှာဆိုရင်ကဏ္ဍ3ခုတောင်ဖြစ်နေ3နဲ့18နဲ့ကအဲ့ဒါကမြောက်ထားတာပြီးတော့မှ9နဲ့ကနှုတ်ထားတာဒါဆိုရင်ဘာကိုအရင်ရှင်းရမလဲဆိုရင်ကျောင်းသားကမှတ်ထားဖို့ကနော်3နဲ့18နဲ့ကိုအရင်ရှင်းမယ်ဆိုတာမြောက်တယ်လို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့18နဲ့9နဲ့အရင်ရှင်းမယ်ဆိုတာကိုနှုတ်တယ်လို့ခေါ်တယ်ဒီမှာခွင်းမခတ်ထားဘူးဟုတ်ပြီနော်အဲ့တော့မြောက်တာကိုအရင်ရှင်းရမှာလားနှုတ်တာကိုအရင်ရှင်းရမှာလားဆိုရင်သင်္ချာစီးမြင်အရာစမတို့ဒီအမြောက်ကိုအရင်ရှင်းရတယ်ဒါကြောင့်မို့လို့3နဲ့18နဲ့မြောက်တဲ့အဖြေကိုအရင်ရှင်းရတယ်လို့မှတ်ကမယ်နော်အနှုတ်ကိုအရင်မရှင်းရဘူးသင်္ချာမှာအမြောက်နဲ့အပေါင်းအနှုတ်နဲ့ဆိုရင်အမြောက်ကိုအရင်ရှင်းရတယ်ဒါကြောင့်မို့လို့3အမြောက်18ကိုအရင်ရှင်းမယ်ဒါဆိုစွာတို့ကမြင်တောင်လို့အရင်ရှင်းမဲ့ဟာလေးကိုတားမယ်ဆိုရင်9အမြောက်17ကိုရှင်းမယ်3အမြောက်18ကိုရှင်းမယ်ပြန်လာပြီးပြန်ရေးမယ်အဲ့တော့9အမြောက်17က89ပြန်လာကအမြောက်15ပြီးတော့အနှုတ်တွန့်ကွင်း3ရဲ့18ရဲ့မြောက်တဲ့အဖြေက54ပြီးတော့အနှုတ်9
ဟုတ်ပြီနော်ဒီဟာလေးကိုဆိုင်ကမယ်၃အမြောင်၁၈အနှုတ်ခွန်လို့ရေးခဲ့ရင်ဘယ်ဟာအရင်ရှင်းရလဲမသိဘူးလက်ကွင်းနဲ့မခတ်ထားလို့အဲ့ကြရင်မြောက်တာနဲ့နှုတ်တာနဲ့ဆိုရင်မြောက်တာကိုအရင်ရှင်းရတယ်လို့မှတ်ကမယ်ဒါကြောင့်မလို့၃နဲ့၁၈နဲ့မြောက်တဲ့အဖြေကိုအရင်ရှင်းဒါကြောင့်မလို့54ပြီးတော့မှကျန်တာကိုပြန်ရေးအနှုတ်ခွန်ဒီထဲထဲမှာရှင်းနေတာเนาะဒါကြောင့်မလို့ဆိုတော့ဒီတွန့်ဝင်ကိုဖြီလို့မရဘူးတွန့်ဝင်ပြန်ရေးအောင်နောက်တစ်ဆင့်89အမြောက်15ဆိုတော့တို့နှစ်ခုကမြောက်ကမှာပြီးတော့အနှုတ်ကအနှုတ်ပဲ54နဲ့9နဲ့ကိုတကွင်းနဲ့ရှိတော့တို့ရှင်းရမယ်နှုတ်ကမယ်ဒါဆိုရင်ဒီတစ်ခေါက်ရှင်းရမှာဘာလဲဆိုရင်89နဲ့15နဲ့မြောက်မယ်54နဲ့9နဲ့နှုတ်မယ်အဲ့တော့ရှင်းနိုင်မယ်89အမြောက်15က1155အနှုတ်54အနှုတ်ခုနှစ်က49ပြီးတော့1155တဲ့ကနေ49နှုတ်မယ်1108ဆိုပြီးရမယ်ဒါဆိုရင်သူရဲ့အဖြေထုတ်မယ်ဆိုရင် answer ဒီ1138ဆိုပြီးတော့ရမယ်ပြီးရင်နံပါတ်ခုနှစ်နံပါတ်ခုနှစ်က4ဒေါကွင်44အပေါင်းတွန့်ကွင်ပြီးတော့လက်သေးကွင်33အပေါင်း12ပြီးတော့အမြောင်လက်သေးကွင်55အနှုတ်16ပြီးတော့အပေါင်းတွန့်ကွင်လက်သေးကွင်44အပေါင်း15အနှုတ်လက်သေးကွင်89အနှုတ်30ဒါဆိုရင်ကျမတို့ကဒီမှာကြည့်မယ်ဆို4ဒေါကွင်ဒါအစဒါဆိုသူ့ရဲ့အစုံကဒီမှာ4ဒေါကွင်အစုံဒါဆိုရင်ဒီ4ဒေါကွင်ကြီးထဲမှာရှိတဲ့ကွင်းတွေကိုကြည့်မယ်ဆိုရင်ဒီမှာတွန့်ကွင်ရှိတယ်ဒီမှာတွန့်ကွင်အစုံရှိတယ်ဒါကဒီထဲမှာမှလက်သေးကွင်နှစ်ခုရှိတယ်ဒါဆိုရင်အတွင်းအကြဆုံးကွင်းကလက်သေးကွင်းဆိုတော့သူတို့နှစ်ခုအရင်ရှင်းမယ်။ဒါဆိုရင်ရှင်းမယ့်အလေးတွေကိုမြင်အောင်တားကြည့်လိုက်မယ်ဆိုရင်33အပေါင်း12ဆိုလို့လက်သေးကွင်းလည်းရှင်းမယ်။55အနှုတ်16ဆိုလို့လက်သေးကွင်းလည်းရှင်းမယ်။ဒါကဒီအနောက်ချမ်းအနောက်ချမ်းမှာဒါကတွန့်ကွင်းအစဒါကတွန့်ကွင်းအပိတ်။ဒီတွန့်ကွင်းရဲ့အထဲထဲမှာရှိနေတာကလက်သေးကွင်းကနှစ်ခုရှိတယ်။44အပေါင်း15ရဲ့89အနှုတ်30နှစ်ခုရှိတယ်။အဲ့တော့အထဲမှာရှိတဲ့ဟာကိုအရင်ရှင်းရမှာဆိုတော့44အပေါင်း15လည်းရှင်းမယ်89အနှုတ်30လည်းရှင်းမယ်ဒါဆိုဘာကိုရှင်းရမလဲဆိုတော့စဉ်းစားကြည့်ရဆိုရင်ရှင်းတော့မယ်အဲ့တော့ညီမကျင်ထိုးမယ်4ဒေါကွင်44အပေါင်းပြန်ရေးလိုက်မယ်ပြီးတော့เนาะတွန့်ကွင်ကိုပြန်ရေးမယ်ရေးပြီးလို့ရှိရင်တော့ဒီလက်သေးကွင်ကိုရှင်းတဲ့အဖြေကိုထည့်မယ်33ရဲ့12ရဲ့ပေါင်းတာက45ရတယ်အဲ့ဒါက45ရတယ်45ဟုတ်နော်ဒီနှစ်ခုရှင်းတဲ့အဖြေက45ပြီးရင်အမြောက်ဆိုတော့အမြောက်ရေးတယ်ပြီးတော့တခါ55တဲ့က16ကိုနှုတ်တဲ့အဖြေက39အဲ့ဒါက39ရမယ်အဲဒါဆိုရင်ကျမတို့ဒီကျန်သေးတဲ့တွန့်ကွင်းအပိတ်ရဲ့လေးဒေါကွင်းအပိတ်ရဲ့ပြန်ရေးမယ်နောက်ပြီးရှင်းတော့အပေါင်းအပေါင်းပဲပြီးတော့တွန့်ကွင်းကတွန့်ကွင်းပဲအခုတော့ထားရှင်းမယ်44ရဲ့15ရဲ့ပေါင်းမယ်ဆိုရင်59ရမယ်အဲ့ဒါက59ရမယ်ဒီတခါအနောက်ကအနှုတ်ကအနှုတ်ပဲပြီးလို့ရှိရင်89နဲ့30နဲ့ကိုရှင်းလို့ရတဲ့အဖြေကနှုတ်တဲ့အဖြေက49အဲ့ဒါကျမတို့က44နဲ့15နဲ့ပေါင်းတာက59အနှုတ်ကအနှုတ်89နဲ့ကနေ30ကိုနှုတ်တာက49ကျန်တယ်ပြီးလို့ရှိရင်တွန့်ကွင်းပြန်ပိတ်လက်သေးကွင်းကိုရေးစမလို့တော့ဘူးနော်လက်သေးကွင်းရှင်းပြီးရဲဆိုတော့နောက်တစ်ဆင့်ကြည့်မယ်ဆိုရင်ဒီမှာ၄ဒေါကွင်းအစရှိတယ်ဒီကွင်းရဲ့အစုံကဒီမှာ၄ဒေါကွင်းအစုံဒါဆိုရင်ဒီကွင်းရဲ့အထည်ထဲမှာတွန့်ကွင်းရှိတယ်ဒါဆိုရင်ဒီတစ်ခေါက်ရှင်းရမှာကဒီတွန့်ကွင်းကိုရှင်းရမယ်ဒါကြောင့်ဒီမှာဒီတွန့်ကွင်းကိုမြန်အောင်အားလိုက်မယ်အခုတစ်ခေါက်ရှင်းမှာကဒီတွန့်ကွင်းကိုရှင်းမယ်ဒါကဒီအနောက်ကိုကြည့်မယ်အနောက်မှာကျတော့တွန့်ကွင်းတစ်ခုပဲရှိတယ်ဒါဆိုရင်တော့ဒီတစ်ခုတည်းကိုလည်းရှင်းရမယ်တစ်ခုတည်းရှိရင်တော့ရှင်းရမယ်ဒါဆိုဒါကိုလည်းရှင်းမယ်ပေါ့အဲ့စဉ်းစားပြရဆိုရင်ကျန်တာပြန်ရေးမယ်ဆိုတော့ညီမချင်း၄ဒေါကွင်ပြီးတော့44ပြီးတော့အပေါင်းဆိုပြီးတော့55နဲ့39နဲ့မြောက်တာက1955ဟုတ်ပြီနော်အဲ့တော့55ပြီးတော့၄ဒေါကွင်ပြန်ပိတ်လိုက်မယ်ပြီးတော့အပေါင်းဒီတွန့်ကွင်ကိုရှင်းမယ်နော်59တည်းကနေ49နှုတ်တာက12ရှင်းပြရဆိုတော့ကွင်ဖြီလိုက်ပြီနော်ကွင်နဲ့ရေးစပ်မှုတော့နောက်တစ်ဆင့်ဒီ၄ဒေါကွင်းကိုကြည့်မယ်ဆိုရင်ဒီမှာကွင်းရဲ့အစဒီမှာ၄ဒေါကွင်းအစုံဒီကြားတာဘာမှမရှိတော့ဘူးဆိုရင်တော့ကိန်းကနှစ်ခုလည်းရှိတာဆိုတော့လွယ်တယ်ပေါ့နော်သူတို့နှစ်ခုဆိုမှလို့ရှင်းရုံပဲအဲ့တော့ဒီ၄ဒေါကွင်းကိုဆိုမှလို့ရှင်းမယ်ရှင်းမယ်ဆိုတော့44ရဲ့1955ရဲ့ပေါင်းမယ်
ပေါင်းမယ်ပေါင်းတဲ့ခါကျလို့ရှိရင်တော့ခုခုနေရဆယ်ဆယ်နေရထားပြီးပေါင်းပါတော့အဲ့လိုပေါင်းတဲ့ခါသူ့ရဲ့အဖြေက1999ရမယ်ကျန်တာကအပေါင်းစနစ်အဲ့ဒါအပေါင်းစနစ်ကိုပြင်ရင်းမယ်တို့နှစ်ခုရှင်းလို့ရတဲ့အဖြေက1999ဒီ၄တောက်ခွင့်ရှင်းအောင်လို့ခွင့်ခက်ဆံမလို့တော့ပြီးတော့တို့နှစ်ခုပေါင်းလိုက်လို့ရှိရင်အဖြေက1817ဆိုရမယ်အဲ့တော့အဖြေထုတ် answer ထုတ်လိုက်လို့ရှိရင်1817ဆိုပြီးတော့ရမယ်